အားလုံးမင်္ဂလာပါအားလုံးပဲတီးကြအောင်ပါကျွန်တော်2014နှစ်အစောပိုင်းလောက်ကကျွန်တော် New Year Resolution ဆိုတဲ့ review လေးတစ်ခုကျွန်တော်လုပ်ခဲ့ပူပါတယ်အဲကျွန်တော်အခုရောက်နေတဲ့နေရာကဘာလဲဆိုတော့အရန်ကို agent လာတဲ့အပန်းဖြစ်နေရတစ်ခုပါကျွန်တော်ဒီနောက်မှလည်းကျွန်တော်ရဲတပ်ကြီးရှိတယ်ရှူကင်းနေရာလည်းအရန်လာတယ်ရာသီဥတုကတော့ကျွန်တော်တို့ဒီဥနေရာဒီဥနဲ့နည်းနည်းဖက်ဆင်ဆင်ပါပဲကျွန်တော်ဒီလိုလာရွေးချက်ကဘာလဲဆိုတော့Christmas ရုံးပရက်ကာလမှာကျွန်တော်အပန်းဖြစ်ရင်နောက်ပြီးတော့အချိန်တွေပါပဲကျွန်တော်ရ2014မှာကျွန်တော်ချမှတ်ခဲ့တဲ့ရည်ရွယ်ချက်တွေကိုကျွန်တော်ပြန်ပြီးတော့သုံးသပ်ရင်းပေါ့အဲကျွန်တော်မင်းညာကျွန်တော်အကန်းလေးပါပဲကျွန်တော်ပြန်သုံးသပ်ဖို့အတွက်ပြန်ကြည့်တော့ကျွန်တော်ဆက်ထားတဲ့ရည်ရွယ်ချက်တွေအားလုံးကျွန်တော်အချိဖြစ်အောင်လာမကတခြားဟာတွေဖြစ်တဲ့ကျွန်တော် work class trainer တွေနောက်ပြီးတော့ work class businessman တွေနဲ့ကျွန်တော်တွေ့ခဲ့တယ်လို့ရှိရကျွန်တော်တည်နိုင်တယ်များကျွန်တော်တည်ရခဲ့တယ်အစရှိတယ်နောက်ပြီးတော့ကျွန်တော်scanner နဲ့ interview ဆိုလို့ရှိရင်လည်းကျွန်တော် 2014 ရွေချက်ဒီ chat material တခုပဲအဲ့တော့အဲ့ကောင်ကလည်းကျွန်တော်အချိဖြစ်ခဲ့တယ်အဲ့တော့2014ကတော့ကျွန်တော်တို့အရန်ကိုကောင်းတယ်နေ့တစ်နေ့ပါပဲအဲ့တော့ဒီ video ကြည့်နေတဲ့ကျွန်တော်မိတ်ဆွေတင်ခဲ့ခြင်းတွေရော2014အတွက် review မလုပ်ရသေးဘူးဆိုရင်ဒီအချိန်ကအကောင်းဆုံးအချိန်ပါပဲလို့ကျွန်တော်ပြောချင်ပါတယ်အဲ့တော့အားလုံးကိုကျေးဇူးတင်ပါတယ်